ဒီနေ့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့ဆောင်းပါးကဏ္ဍမှာကိုသူရအောင်ရေးတယ်ကျွန်တော်တို့ဝွကျွေးတွေကုံကျင်မာပြီဆိုတဲ့ဆောင်းပါးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ရခိုင်မှာဝန်ကြီးချုပ်ရင်တန်းမိုင်းခွဲတိုက်ခိုက်ခံရတယ်တရခံကဘသူမှမသိချက်ချင်းဒီရင်တန်းအပြစ်ခံရလို့အပြစ်မဲ့ဝန်ထမ်းတည်တယ်တရခံကဘသူမှမသိ နေပြီးတော့ကောင်စီလိုနေရာမျိုးကရွေးကော်အဖွဲ့ဝင်အိမ်မှာဘုံတွေ့တယ်ဘသူမှမသိဘကူကမြို့နယ်ရွေးကော်ယုံမိုင်းပောက်ကွဲတယ်တရခံဘသူမှမသိအနေဒီတငန်းကျွန်းယုံမှာဘုံလာထားတယ်တရခံဘသူဘယ်ဝါမှမသိသည်ရှမ်းပြည်နယ်ရွေးကော်ဥက္ကဋ္ဌအိမ်တနက်နဲ့လာပစ်သွားတယ်အခုထိတရခံဘသူမှမသိအခု ရှမ်းမြောက်ကအန်အဒီရဲ့အမျိုးသားလွှတ်တော်အမတ်ဦးထိုက်စော်ကိုအိမ်မှာလာပြီးပြစ်သက်သွားတယ်။နှစ်ရက်ပြည့်တော်မယ်တရခံဘသူမှမသိဘသူလက်ချက်မှမသိ။တောင်ကုတ်ကအေအေရဲ့ပြန်ပြီးဆွဲခံထားရတဲ့အန်အဒီကိုယ်စားလှယ်လောင်း၃ရောက်တလကျော်ပြီ။အခုထိကဲတင်ဖို့ကာကွယ်ဖို့မပြောသေး။ဓာရီယာလက်တလောဖြစ်နေတဲ့ကိစ္စရွေးပါပဲ။ ရှိကဖြစ်နေတဲ့ပြဿနာတွေလဲဘသူမှမသိပဲနဲ့မေ့ကုန်ကြပြီခံခဲ့ရသူတွေသာကျိန်မီအောင်တယ်လို့ခံစားနေကြရတာတာဝန်ရှိဆုံးပြည်ရေးဝန်ကြီးတာဝန်ကိုယူထားတဲ့ဆရာဖအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးစိုးထွန်းဟာဘလို့မျက်နာနဲ့ပြည်သူလာစာစားနေတယ်မသိပါဘူးသူလဲဗိုလ်ချုပ်ကျော်ဆွေလိုပဲထူးမခြားနာပတ်ပြိုးကြီးနဲ့ တရားဥပဒေစိုးမိုးရေးကိုအဓိကတာဝန်ယူရမယ်အစိုးရအဖွဲ့ကလက်ထောက်ရှိတဲ့ကန့်တတ်မှုအောက်မှာမိမိလက်အောက်ခံအဖွဲ့စည်းကိုအကူအညီတောင်းနေရတဲ့အခြေအနေတရေမမှန်နဲ့2006ခြေဥရှိနေသမျှဝွကျွေးတစ်ခုလိုပြည်သူကတတ်မှတ်ရမလို့ဖြစ်နေပါပြီကျွန်တော်တို့ဝွကျွေးတွေကုံကျင်လှပါပြီ ကြည့်ရှုသူအပေါင်းကိုထူပဲကျေးဇူးတင်ရှိပါတယ်မြမပြည်သူပြည်သားအပေါင်းကိုဗစ်အန္တရာယ်မှအမြန်ဆုံးကင်းဝေးနိုင်ကြပါစေ